တရားစခန်းဝင်တရားလုပ်ပွားများအားထုတ်လက်ရှိသောတန်ခါတော်အရှင်သူမြတ်များဖေဟာနေဆွမ်းအားရများအလူခံဖုံးပေးသုံးဆောင်ရန်ဘောဆနဆောင်တို့ဆွမ်းအလူခံကြွရောက်ပေးကြပါရန်အလူရှင်များကိုစားပင့်လျှောက်ဝန်ပါသည့်အရှင်သူမြတ်များဖေဟာတန်ခါတော်အရှင်သူမြတ်များရဲ့နောက်ကအမျိုးသားယောဂီများအမျိုးသားယောဂီများရဲ့နောက်ကသီလရှင်ဆရာကြီးဆရာလေးများသီလရှင်ဆရာကြီးဆရာလေးများရဲ့နောက်ကအမျိုးသမီးယောဂီများတတိပဋ္ဌာန်တတိပဋ္ဌာနာဘာဝနာတရားလက်ခံထားပြီးယောဂီတည်ဟူသောအမတ်တင်ညာလေးတွေနဲ့သာမဏတာရုပ္ပကြီးညိုပွဲဆောင်လို့မနေလွန်မမြန်လွန်သောခြေလမ်းများဖြင့်ဘောဆနဆောင်တို့စွမ်းအလူခံကြွရောက်ပေးကြပါယံအလူရှင်များကိုစားဖိတ်မှန်တကပြုအပ်ပါသည့်ယောဂီသူတော်စင်ပေါင်းတို့မိမိတို့ကြွလန်းတဲ့အခါမှာလည်းပဲမိမိတို့ရဲ့အမူအရာတိုင်းအမူအရာတိုင်းရဲ့အပေါ်မှာတက္ကာယဒိဋ္ဌိနေရာမူရာလေးအောင်ငါထိုင်ငါသွာငါကြာငါမြင်ရုပ်ထဲနှံတဲ့အဆွဲမဝင်ယုံနံတစ်ချက်ဖြည့်ပြဲကိုမြင်ယုံနံသိမ့်ဤငိမ့်နိဗ္ဗာန်ဝင်ယောဂီတို့မိမိတို့ရဲ့အမူအရာတိုင်းအမူအရာတိုင်းယုံနာဓမ္မသင်္ခါရတရားတွေသာလှုပ်ရှားနေပါလားဆိုတဲ့အသည့်နဲ့ရက်ခိုင်ရက်စင်တတိရှင်ရက်ချင်းစိတ်နဲ့ရိုက်ယုံမြင်ရက်စင်ရက်ခိုင်တတိဆိုင်ရှုလိုက်မကပွားစေခြင်းရက်စဲနံယုတ်ရက်စင်ချုပ်အဟုတ်ညာမထင်ဣတိယပထမလံပြဤကနိဗ္ဗာန်ဝင်ရတဲ့အခါမှာလည်းပဲယောဂီများရခြင်းတာကနံတရားရတဲ့ဟံမူရာကယုတ်တရားရတဲ့ထဲမှာငါသူတစ်ပါးယောက်ျားမိမပုဂ္ဂိုလ်တတ္တဝါတို့တစားမပါဘူးရခြင်းတဲ့စိတ်နဲ့ရတဲ့ယုတ်သူမဟုတ်ငါမဟုတ်ယတ္တနာနဲ့ယုတ်နာယုတ်နှစ်တင်အမြင်ရှင်းရရင်အလုလုရရင်ဒိဋ္ဌိဖြုတ်အဲ့ဒီလိုရရင်ရရင်နဲ့ယတ္တလေးဆုံးတဲ့အခါမှာသွားတော့မယ်ဆိုတဲ့ဟန်ကလေးပြင်လိုက်ပါတယ်သွားမယ်ဆိုတဲ့အခါမှာခြွားတာရဲ့လန်းတာရဲ့ခြားတာရဲ့ဆိုတဲ့ဣရိယာပုသုံးမျိုးပေါင်းမှသွားတဲ့အမူအရာလေးဖြစ်ပါတယ်။ခြွားတဲ့အခါမှာလည်းပဲအမှုမဲ့အမှတ်မဲ့မခြွားကြပဲခြွားတဲ့အမူအရာလေးရဲ့အပေါ်မှာညာကလေးနဲ့နှလုံးတွင်းဆင်ခြင်ပေးလိုက်ပါ။ခြွားခိုင်ခြွားစဉ်တတိရှင်ခြွားခြင်းစိတ်နဲ့ခြွားယုံမြင်ခြွားစဉ်ခြွားခိုင်တတိဆိုင်ရှုလိုက်မကပွားစေခြင်း